ကချင်ပြည်နယ်မှာတော့ဒေသခံတွေရဲ့လူမှုဘဝဖွံ့ဖြိုးတိုးတက်ရေးနဲ့မြေဆုံရေကာတာစီမံကိန်းကိုအပြီးပိုင်ရပ်တန့်အောင်လှုပ်ဆောင်ပေးနိုင်မယ်နိုင်ငံရေးပါတီကသာမဲပေးသွားမယ်လို့မြေဆုံဒေသခံတွေကပြောပါတယ်စက်တင်ဘာလ30ရက်နေ့ကမြေဆုံရေကာတာစီမံကိန်းယာယီရက်ဆိုင်တာ6နှစ်ပြည့်တဲ့နေ့မှာဒေသခံတွေကပြောဆိုလိုက်တာဖြစ်ပါတယ်အဲကျွန်တော်တို့တက်လာတဲ့အစိုးရကကျွန်တော်ဘယ်လိုမျိုးဖြစ်စေချင်လဲဆိုတော့အခုနပြောလို့ပေါ့နော်ဒီမြေဆုံရေကာတာစီမံကိန်းကိုလုံးဝရပ်တန့်ပေးတဲ့ဆုံးဖြတ်ပေးတဲ့ပေါ့နော်အစိုးရဖြစ်စေချင်တယ်ပြီးတော့ဒီဒေတာခံလူထုတွေအတွက်အကျိုးစီးပွားတွေအတွက်မြို့ဟိုလုတ်ပေးတဲ့ပေါ့နော်အစိုးရဖြစ်စေချင်တယ်ကျွန်တော်တို့ကကြောက်တော့ဒီလိုမြေဆုံရေကာတာကိုလုံးဝတော့ရက်စေအောင်လုပ်မဲ့အစိုးရပဲတမတာပဲလို့ချင်တာပေါ့ပြီးရင်ကျွန်တော်တို့ဒီဘက်တော့တူတုံသားတွေပေါ့နော်ဒီဘက်ကလုံစားမဲ့ဟာတွေကိုပေါ့အဲ့လိုမျိုးကျွန်တော်တို့ဦးစားပေးမဲ့ဟာပေါ့အမျိုးအစိုးရပဲလုပ်ချင်တာဒီလိုကိုနှစ်ပြည့်တဲ့နေ့မှာဒေသခံတွေအနေနဲ့သူတို့ရဲ့ကြေးရွာဟောင်းကိုသွားပြီးတော့ချုံနယ်ပိတ်ပေါင်းတွေကိုခုတ်ထွင်ရှင်းလင်းမှုတွေကိုပြုလုပ်ခဲ့ကြပြီးကြေးရွာဟောင်းမှာပြန်လည်နေထိုင်နိုင်အောင်အစိုးရကလှုပ်ဆောင်ပေးစီချင်တယ်လို့ပြောပါတယ်မြေဆုံစီမံကိန်းကိုမဖြစ်မြောက်ဖို့လှုပ်ဆောင်တယ်ဆိုရင်လည်းဒါကြေးရွာကိုပြန်လည်တည်ဆောက်ဖို့အခွင့်အလမ်းကိုလုတ်ဆဲချင်တာပေါ့နော်ဒါကသူကချိတ်ဆက်နေတာမြေဆုံကတာရေကာတာစီမံကိန်းနဲ့ဒီကျွန်တော်ယွာကသူရဲ့ဖြစ်တည်မှုနဲ့ကျွန်တော်သူကချိတ်ဆက်နေတဲ့အတွေ့အကြုံမျိုးမြေဆုံရေကာတာစီမံကိန်းကိုလုံးဝကန့်ကွက်စေချင်တယ်။လာမယ့်ယူကောက်ပွဲမှာတက်လာမယ့်အစိုးရကိုကျွန်တော်တောင်းဆိုချင်တာကတော့ကျွန်တော်ဒီမြေဆုံဒေတာကျွန်တော်ရဲ့ကြောင်းရွှေ့နေရာဆိုတော့အောင်မီတာမနေနေရာဆိုတော့ကျွန်တော်အားလုံးဒီမြေဆုံကျွန်တော်ရဲ့ထာဝရတည်တတ်တဲ့နေမြေမြေဆုံနေမှာပြန်လည်ပြီးတော့နေဖို့အတွက်ဟိုနေနိုင်ဖို့အတွက်နော်အဲ့ဒါကိုဆောင်ရွက်စေချင်တာပေါ့မြေဆုံရေကာတာစီမံကိန်းကြောင့်ကုမ္ပဏီနဲ့အစိုးရကချက်မှတ်ပေးထားတဲ့အောင်မြင်သာစံပြကြေးရွာမှာလုံခြုံရေးစားတောက်ရန်မြေနေရာမရှိတာကြောင့်စောင့်ဝင်နေရေးအတွက်သူတို့ရဲ့စိုက်ပျိုးရေးခြံနဲ့မြေယာတွေရှိတဲ့တံဖဲကြေးရွာမှာပြန်လည်လုံခြုံရေးစားတောက်ရင်းစောင့်ဝင်နေရေးလူမှုရေးပညာရေးအဖက်ဖက်ကိုဖြည့်ရှင်းနေရတယ်လို့ဒေသခံတွေကပြောပါတယ်မြေဆုံရေကာတာစီမံကိန်းကြောင့်အောင်မြင်သာစံပြကြေးရွာကိုပြောင်းရွှေ့နေထိုင်ရတာဟာကြေးရွာပေါင်း၁၀ရွာခန့်ရှိပါတယ်။မြေဆုံနေရာဟာကချင်ပြည်နယ်အတွက်သာမကမြန်မာတနိုင်ငံလုံးရဲ့အရေးနဲ့သက်ဆိုင်တဲ့အတွက်မြေဆုံရေကာတာစီမံကိန်းမဖြစ်မြောက်အောင်တနိုင်ငံလုံးမှာရှိတဲ့ပြည်သူတွေကဆက်လက်ဝန်းရံပေးကြဖို့ဒေသခံတွေကမေတ္တာရက်ခံထားပါတယ်ရှင်။